ကမ္ဘာမှာအွန်လိုင်းရာဇဝတ်မှုအန္တရာယ်ကကြီးထွားလာနေပြီး2022မှာဒေါ်လာ 8.44 ထရီလီယံရှိရာက2029အရောက်မှာဒေါ်လာ 28.84 ထရီလီယံရှိလာမယ်လို့ခန့်မှန်းရပါတယ်။ဂျာမနီအခြေစိုက်နိုင်ငံတကာကအချက်အလက်စုဆောင်းတဲ့ Statistics America မှုကင်းဆိုင်ရာစုံစမ်းစစ်ဆေးရေးအဖွဲ့နဲ့နိုင်ငံတကာငွေကြေးရောင်းမမှုအဖွဲ့ကစာရင်းတွေအရအဲ့လိုခန့်မှန်းတာပါ။ဒီဂျစ်တယ်နည်းပညာတိုးတက်လာတာနဲ့အမျှအာရှပစိဖစ်ဒေသဟာစိုက်ဘာထိုးပေါက်တိုက်ခိုက်တဲ့လုပ်ငန်းမှာအဓိကကျတဲ့နေရာတစ်ခုလို့လဲ World Economic Forum ကပြောပါတယ်။အာရှတိုက်ကစိုက်ဘာရာဇဝတ်ကိုင်းကျဆားတဲ့နေရာတွေကိုရည်ညွှန်းရင်မြန်မာနိုင်ငံကရှေ့ဆုံးကပါဝင်နေပါတယ်။ India News 18သတင်းမှာတော့မြန်မာနဲ့ကမ္ဘောဒီးယားမှာတရုတ်စိုက်ဘာရာဇဝတ်သားတွေဒူဂျီတဲဂျီနဲ့အခြေချလှုပ်ရှားနေပြီးအဲ့ဒီလုပ်ငန်းတွေဟာအိန္ဒိယနည်းပညာရှင်တွေအတွက်ပါအန္တရာယ်ရှိတယ်လို့ April 28ရက်ကဖော်ပြပါတယ်။ဒီသတင်းပတ်အတွင်းကွန်ပျူတာနည်းပညာရှင်နှစ်ယောက်ကိုရဲတွေကကယ်တင်လိုက်ရတယ်လို့ဆိုပါတယ်။တရုတ်တွေလည်းပတ်တဲ့ဂိုင်းတွေကနေအလို့ရမယ်လို့သွေးဆောင်ခံရသူတွေဟာစိုက်ဘာကတစ်ဆင့်လိမ်လည်ပေးရတဲ့အလို့ကိုတစ်နှစ်16နာရီလုပ်ပေးရပြီးကမ္ဘောဒီးယားမှာပိတ်မိနေတဲ့လူတွေကိုကယ်တင်ခဲ့တာပါ။အိန္ဒိယ IT နည်းပညာရှင်လူငယ်တွေလည်းကမ္ဘောဒီးယားနဲ့မြန်မာနိုင်ငံကိုလူကုန်ကူးခံရပြီးတရုတ်စိုက်ဘာရာဇဝတ်ကိုင်းတွေမှာအရမခိုင်းစေခံရတယ်လို့လည်းဖော်ပြပါဗျ။ကြားဖြတ်မွေလေကိုင်းဆိုတာနဲ့မြန်မာတွေကတန်းသိနေပြီးဘယ်နိုင်ငံတွေပူးပေါင်းနှိမ်နင်းနေပဲပျော့ပျော့ဘယ်သူတွေကိုအေးယူနိုင်ပြီးဆူဆူဒီလုပ်ငန်းရှိမြဲရှိနေတာကိုကရင်ပြည်နယ်မြဝတီမြို့ကဒေသခံတယောက်အပြောနဲ့သိနိုင်ပါတယ်။ရှာရမှာ online ရနေလို့ဘာကိစ္စမှာ service ပုံစံမျိုးညဝတီမှာလက်ရှိလုပ်နေတဲ့အလုပ်ပေါ့နော်။အော်နေရာတကောများများမှာတော့ဒီအလုပ်ပါပဲ။မိုးကုတ်တို့တောင်ကြီးတို့မော်လမြိုင်တို့အဲ့ဘက်ကနေတက်လာနေလို့ရှိရရှင့်။မြောက်ပိုင်းညီနောင်မှာဟာမိတ်သုံးဘွဲ့ဆင်နွှဲတဲ့2029စစ်စင်ရေးကနေကြားပြန်လုပ်ငန်းလုပ်ကင်နေတဲ့တရုတ်နိုင်ငံသားတွေကိုဖမ်းဆီးလွှဲပြောင်းပေးခဲ့ပါတယ်။ဒီနောက်စစ်ကောင်စီကလည်းလောက်ကင်ရောက်ထောင်ထဲချီတဲ့ကြားပြန်လုပ်ငန်းဝင်ကလူတွေကိုသက်ဆိုင်တဲ့နိုင်ငံတွေကိုလွှဲပြောင်းခဲ့ပေမဲ့မြဝတီမှာကြားဖြတ်လုပ်ငန်းကအရှိန်မပြတ်တဲ့သဘောလည်းရှိနေပါတယ်။စိုက်ဘာရာဇဝတ်မှုဆိုတာကြဲပြောပြီးအချက်လက်တွေဖျက်ဆီးငွေကြေးဒါမှမဟုတ်ပုဂ္ဂိုလ်ရေးဆိုင်ရာဘဏ္ဍာရေးအချက်လက်တွေခိုးယူအလွဲသုံးစားလုပ်လိမ့်လဲစိုက်ဘာရေးလုပ်ငန်းကိုအနှောက်အယှက်ပေးဖျက်ဆီးပြီးဂုဏ်သတင်းထိပါစေတယ်လို့ World Economic Forum ကပြောပါတယ်။ကမ္ဘာမှာလည်းအွန်လိုင်းလိမ်လည်မှုတွေကထူပြောနေတာပါ။ဒီနေ့ကိုစိုက်ဘာတိုက်ခိုက်ခံရမှု2220လောက်ရှိပြီးဒါဟာတစ်နှစ်ကို8000တိုက်ခိုက်ခံရတာနဲ့ညီမျှတယ်လို့ Security Magazine ကပြောပါတယ်။အရင်ကဆိုအိမ်ထဲခိုးဝင်ပစ္စည်းခိုးတာမျိုးကရာဇဝတ်မှုမြောက်ပေမဲ့ IT ခေတ်မှာဘယ်သူဘဲဝါဘာပုံဘာသာမှန်းမသိကွန်ပျူတာတစ်လုံးနောက်ွယ်ကနေပြင်ဆက်လက်နည်းပညာနဲ့လိမ့်လည်လှည့်ဖြားနေသူဟာစိုက်ဘာရာဇဝတ်သားဖြစ်ပါတယ်။